ထိုင်းနိုင်ငံမေဟောင်ဆောင် KI အတွင်းထိုင်းမြန်မာနယ်စပ်နားကနန်းဆွယ်ကျေးရွာအနီးမှာရှိတဲ့ KNI အမှတ်၁ဒုက္ခသည်စခန်းမှာကျောင်းသားလူငယ်တွေဟာနိုင်ငံတကာအကူအညီတွေနဲ့ပညာသင်ကြားနေတာနှစ်ပေါင်း20ကျော်ပြီလို့ပြောနိုင်ပါတယ်။တချို့တွေဟာအဲ့ဒီစခန်းမှာပဲမွေးပြီးကြီးပြင်းလာကြသလိုတချို့တွေကတော့ပြည်တွင်းမှာပညာရေးစရိတ်မတက်နိုင်တဲ့အတွေ့အဲ့ဒီမှာပညာလာရောက်သင်ကြားနေတာတွေလည်းရှိပါတယ်။အဲ့ဒီဒုက္ခသည်စခန်းမှာပညာသင်ကြားနေကြတဲ့ကျောင်းသားကျောင်းသူတွေဟာရှစ်ဆက်ပညာသင်ကြားနိုင်ဖို့အခက်အခဲတွေဖြစ်နေတယ်လို့ KNI ပညာရေးဌာနရဲ့ညွှန်ကြားရေးမှူးဥခုဦးရယ်ကပြောပါတယ်ကျွန်တော်တို့အများတန်းဒီပညာရေးဝန်ကြီးနဲ့ကျွန်တော်တို့ဟိုတိုင်ပင်ဆွေးနွေးတယ်သူတို့အတွက်ရှစ်ဆက်ပညာသင်ခွင့်ရဖို့ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့အများတန်းတင်ပြတယ်သူပြင်မဲ့လည်းအခု loss ရတော့ဒီကျောင်းသားကျောင်းသူတွေကဒီရှစ်ဆက်ဟိုပညာသင်ခွင့်အခွင့်လားအင်မတန်နဲတဲ့ဒါကျွန်တော်ကြုံတွေ့နေရတဲ့ကြီးမားဆုံးအခက်အခဲတစ်ခုပေါ့နော်အဲ့ဒီမှာဆယ်တန်းအောင်ပြည်ရင်ပညာသင်ကြားနိုင်မှုဆယ်တန်းလွန်ကျောင်းတွေလည်းဖွင့်လှစ်ထားရှိပေးတာကိုတွေ့ရပါတယ်အဲ့ဒီကျောင်းတက်ပြီးရင်ပညာဆက်သင်နိုင်ဖို့အခွင့်အလမ်းရာဂိုင်းတော့အလွန်နှဲပါနေသေးတယ်လို့ကျောင်းသူတဦးဖြစ်တဲ့မတ်ခင်ဂျူလိုင်ဆိုးကဆိုပါတယ်ပညာဆက်သင်ဖို့ခွင့်လမ်းဒီအများဖြစ်ဆိုရင်တိတော့မရှိဘူးဒါမဲ့ဆယ်နှစ်ပြီတော့ကျောင်းဆက်သက်ဖို့ဆိုတော့တုံးကျောင်းလောက်ရှိတယ်ဒါမဲ့ကျမတို့ဒီ push time ပြီးတဲ့လူဆိုရင်မျိုးအခြားပညာတော်တင်ရှိတယ်ဒါမဲ့အခွင့်အရေးအလောက်တော့မဟုတ်30ရက်ခန့်လောက်ပေါ့ကွနော်ဆယ်နှစ်ပြီးတဲ့ကျောင်းသူကျောင်းသားတွေဟာအဲ့ဒီစခန်းကကျောင်းတွေမှာပဲကျောင်းဆရာဆရာမအဖြစ်စာတင်ကြားပေးနေတာလည်းရှိပါတယ်အဲ့လိုလုတ်ကိုင်းနေရတာဟာလဲအခြေအနေရတာဖြစ်ပြီးပညာဆက်တင်လို့သူတွေကအများစုဖြစ်ပါတယ်ကျွန်တော်တို့ဒီကျွန်တော်တို့တငယ်ချင်းချင်းကြီးမယ်ဆိုအကောင်လုံးကတော့ကြောင်းမဲ့ဆက်သက်ချင်တယ်ဒါမှမဟုတ်လို့ရှင်လဲဟိုဒီထဲပေါ့နော်ကောင်းတဲ့နေရာကိုလဲသွားချင်ကြရပေါ့နော်ပြည်တွင်းငြိမ်းချမ်းရေးရပြီးမိမိတို့ပြည်နယ်မှာသာပြန်လဲအခြေချနေထိုင်ခွင့်ရမယ်ဆိုရင်လဲပြန်လဲအခြေချလို့သူတွေရှိလာပါတယ်အကောက်စောတော့မိမိရရဒေတာစတိမြုံနေတာပိုကောင်းပါတယ်အခုကျမတို့ထိုင်းမှာခလိုခွေးရတာတော့ကျမနေနေဆိုရင်တော့တိတ်မပြောကျမနေနေဆိုရင်ကျမရဲ့စတိမြုံကျမမျိုးခလိုချင်တော့ဘောနော်ပြီးတော့ဆိုရင်သူများရဲ့လက်အောက်မနေသူများဆိုမတော်နေဆိုရင်ကွာမတော်ရအောင်တော်ဆမတာတော်ရတယ်စားဆမတာစားရတယ်ဘွားအမျိုးဖြစ်နေလို့ကျမနေနေဆိုရင်မပြောရှင်ဘောနော်ဒီလိုတော့ကိုစတိမြေတာကိုပြန်ရမယ်ဆိုရင်ကိုအလစတာလာရမယ်လက်စာလောက်ပါခွေးရှိမယ်လို့ရှာပါခွေးရှိမယ်ပေါ့နော်တခြားကျွန်မမိညွယ်ကျွန်မပုံမနေတဲ့အခုလိုသူများရဲ့အမျိုးနိုင်ငံအောက်မှာကျမတို့ခလုံးရတော့ကျမတို့သူမျိုးဝန်နေပြီတော့ပေါ့နော်အဲ့ဒီစခန်းမှာနေထိုင်နေတဲ့ကျောင်းသူကျောင်းသားတွေအတွက် KNI ဘ ਹੁ ပညာရေးဌာနကပြဋ္ဌာန်းထားတဲ့သင်ရိုးညွှန်းနှန်းတွေကိုအသုံးပြုတင်ကြားနေတာပါကြည်ရင်းကိုပြန်ပြီးအခြေချနေထိုင်မယ်ဆိုရင်တင်ရိုးညွှန်းနှမ်းမတူညီတဲ့ပြဿနာနဲ့မြမစာအားနည်းတဲ့ပြဿနာတွေကိုကလေးတွေအနေနဲ့အဓိကရင်ဆိုင်ရမှာဖြစ်တယ်လို့ဥခုဦးရယ်ကရှင်းပြပါတယ်။စိန်ခေါ်မှုကတော့ဒီပညာရေးရှူဒေါင်းနဲ့ကြည့်မယ်ဆိုရင်ကယ်ရကူလမ်ပေါ့နော်။ဒီကယ်ရကူလမ်ကမြမပြည်အစိုးရကယ်ရကူလမ်နဲ့ကျွန်တော်တို့ရဲ့ကယ်ရကူလမ်ကတော့မတူပါဘူး။ဆိုတော့အဓိကကြုံတွေ့ရမယ့်ပြဿနာကတော့ဒီစာမတူတဲ့ပြဿနာပေါ့လေဆိုကယ်ရီကူလမ်မတူတဲ့ပြဿနာနောက်ပြီးတော့ကျွန်တော်တို့ဒီဘက်မှာကမြန်မာစာအားနည်းတယ်ဟိုဒီတွင်းမှာကမြန်မာစာကိုပုံမြင်များတင်တော့မြန်မာစာအားတာတယ်ပေါ့နော် KND အမှတ်1နဲ့အမှတ်2ဒုက္ခသည်စခန်းမှာမူလာတန်းကနေအထက်တန်းထိចောင်းသားចောင်းသူစုစုပေါင်း6000ကျော်ရှိတယ်လို့သိရပါတယ်ခင်ဗျာ